ကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးနေရာကိုစစ်ကောင်စီဘက်ကပြန်ရဖို့စူးစမ်းမှုတွေရှိလာနေပြီးလာပိုင်းနေအတွင်းမှာကုလအထွေထွေညီလာခံမှာအဆုံးဖြတ်ပေးရဖို့မျှော်လင့်ထားကြပါတယ်။ဆရာနာသိန်းတော်ကိုဆန့်ကျင်တဲ့လက်ရှိကုလသမဂ္ဂတမ်မတ်ကြီးဦးကျော်မိုးထွန်းကိုဖယ်ပြီးအမေရိကန်ဆိုင်ရာမြန်မာစစ်တမ်းမှုနဲ့အစားထိုးဖို့အခုလိုကြိုးပမ်းလာတာကရှေ့မှာဘလို့ဆက်ပြီးဖြစ်လာနိုင်မလဲ။ကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးဦးကျော်မိုးထွန်းနဲ့ဗြိတိန်အခြေစိုက်မြန်မာအရေးသုံးသပ်သူခရစ်စတိုဖာဂန်နက်စ်တို့ကိုကိုဝင်းမင်းကဆက်သွယ်မေးမြန်းထားပါရဲ့ရှင်။ဟုတ်ကဲ့တမ်မတ်ကြီးဦးကျော်မိုးထွန်းကစစ်ကောင်စီဘက်ကဂျိုးပန်းလာဝန်ကိုအခုလိုဆက်ရှင်းပြပါတယ်။ဟိုလွန်ခဲ့တဲ့မေလလောက်ထဲကနေပြီးတော့စစ်ကောင်စီကဖို့တဲ့အစာမှာတော့ကျွန်တော်တို့ဝါရှင်တန် DC မှာရှိတဲ့ဘုံမူကြီးအောင်သူရိန်ပေါ့နော်။သူရဲ့ဟို CV မှာတော့ဝါရှင်တန် DC မှာလုပ်တယ်ဆိုတဲ့ဥစ္စာတော့ဖော်ပြထားတာမဟုတ်ပဲねဒီဘက်စစ်တပ်မှာတာဝန်ထမ်းဆောင်ခဲ့တယ်2021အထိအခုတော့လောလောဆယ်မှာနိုင်ငံခြားရေးဝန်ကြီးဌာနမှာတာဝန်ထမ်းဆောင်နေတယ်ဆိုတဲ့ပုံစံမျိုးနဲ့တော့ရေးထားလေးတော့တွေ့ရပါတယ်ဆိုတော့အခုလာမယ့် September မှာ86ချိန်မြောက် UNGA မှာတော့ Credential Challenge တော့ဖြစ်လာမယ်လို့တော့ယူဆပါတယ်ခင်ဗျဒီနေရာမှာပြည်ထောင်ချေဆိုင်မြန်မာ Accountability Project MAP လို့တူကခေါ်တဲ့မြန်မာဆိုင်ရာတာဝန်ခံမှုရှိရေးစီမံကိန်းအဖွဲ့ဒါရိုက်တာခရစ္စတိုဖာဂန်နက်စ်ကလည်းဒီကြိုးပမ်းလာမှုရဲ့အရေးပါပုံကိုအခုလိုထောက်ပြပါတယ် It's very clear that the military junta are attempting to take over the seat at အရန်ကိုရှင်းပါတယ်စေအောင်စုအနေနဲ့ကုလသမဂ္ဂကထိုင်ကုန်နေရာကိုအတင်းအဓမ္မသိမ်းယူဖို့ကြိုးစားတာပါပဲဒါကိုကုလသမဂ္ဂအထွေထွေညီလာခံရဲ့စီစစ်အသိမှတ်ပြုရေးကော်မတီ Credential Committee ကအဆုံးဖြတ်ပေးရမှာပါအဲ့ဒီတော့ဆုံးဖြတ်နိုင်စရာနှစ်ခုရှိပါတယ်တစ်ခုကတော့နောက်မှဆုံးဖြတ်ဖို့ရွှေဆိုင်းလိုက်တာရယ်နောက်တစ်ခုကတော့တစ်ဖက်ဖက်ကိုအတိအမှတ်ပြုပေးလိုက်တာပါပဲကြာပြင်အခုလက်ရှိ credential committee ဒီစစ်စစ်လက်ခံရေး committee အနေထားကိုလည်းဥကျော်မိုးထွန်းက credential committee မှာတော့အဖွဲ့ဝင်6နိုင်ငံပါတယ်အဲ့ဒီအဖွဲ့ဝင်6နိုင်ငံမှာ3နိုင်ငံကတော့အများအား traditionally ပေါ့နော်သူတို့ကတော့အဖွဲ့ဝင်အများအားဖြစ်နေတယ်အဲ့ဒီနိုင်ငံတွေကတော့ United States နဲ့ Russia Federation နဲ့တရုတ်ပြည်သူ့သမ္မတနိုင်ငံတို့ဖြစ်တယ်ပေါ့နော်အဲကျန်တဲ့6နိုင်ငံကတော့အများအားပြောင်းသွားတဲ့ဥစ္စာရှိပါတယ်ဆိုတော့ကျွန်တော်တို့အခုဒီလက်ရှိအနေထားမှာပေါ့နော်85ချိန်မြောက် UNGA မှာတော့ဒီ credential committee ကလည်းသူတို့ report တွေပါတယ်လည်းအထွေထွေညီလာခံမျက်နှာစုံညီအစည်းအဝေးကိုတင်ပြီးပြီဖြစ်တဲ့အတွက်ကြောင့်ဒါတွေကိုပြန် review မလုပ်တော့ဘူးဆိုတဲ့အနေအထားမျိုးတော့ကျွန်တော်တို့နားလည်ထားတယ်ပေါ့နော်ဆိုတော့ဒါကြောင့်မို့လို့လောလောဆယ်တော့ဒီ85ချိန်ပြီးတဲ့အထိပေါ့နော်ကျွန်တော်အများအားမြန်မာနိုင်ငံရဲ့ကုလသမဂ္ဂဆိုင်ရာအများအားကိုယ်စားလှယ်ဖြစ်တော့ဆက်ရှိနေမယ်အနေအထားရှိတယ်အဲ့ဒီတော့အခုဒီCredential Committee ကုလစီစီရေးကော်မတီကရှေ့မှာဘလို့ဆုံးဖြတ်ချက်ချလာနိုင်တာကိုလည်း Christopher Gannes က I think bottom line is the coup leaders probably will not win this အခြေခံအဖြစ်တော့အာဏာသိမ်းခေါင်းဆောင်တွေအနိုင်မရဖို့များပါတယ်ဒီစီစီရေးအတိမတ်ပြုရေးကော်မတီအနေနဲ့အာဏာသိမ်းခေါင်းဆောင်တွေကိုကုလထိုင်ကုန်နေရာပေးလိုက်ဖို့ကဖြစ်နိုင်ခြေအနည်းဆုံးပါဘာကြောင့်လဲဆိုတော့အဓိကကအရင်ဖြစ်ခဲ့မှုတဲ့တာရကတွေရှိထားလို့ပါ1990ခုနှစ်တွေတုန်းကဟီတီနဲ့ဆီရာလီယွန်နိုင်ငံတွေမှာအာဏာသိမ်းခဲ့စဉ်တုန်းကလည်းအခုလိုကုလထိုင်ကုန်နေရာသိမ်းယူဖို့ကြိုးပမ်းသူတွေကိုဒီကော်မတီကအတိမတ်မပြုတ်ခဲ့ပါဘူး။ဒါအပြင်ရှေ့ဖြစ်လာမဲ့ဒီ credential committee ကိုစီရင်သွားဖို့အချိန်တွေကိုလည်းဥကျော်မိုးထွန်းကဒီအထွေထွေညီလာခံတစ်ခုခုစတိုင်းပေါ့နော်ဒီ credential committee ကိုပြန်လည်ဖွဲ့စည်းရပါတယ်။ဒါကြောင့်ခုနပြောလို့6နိုင်ငံမှာ3နိုင်ငံကတော့ရှိနေမယ်6နိုင်ငံကတော့အစ်စ်တွေဖြစ်လာမယ်ပေါ့နော်ဘယ်သူတွေဖြစ်လာမလဲဆိုတာတော့ကျွန်တော်လည်းလောလောဆယ်လက်ရှိမှာတော့မသိသေးဘူးပေါ့နော်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကိုတော့တတ်နိုင်သမျှပေါ့နော်ကိုလန်လန်းမိတဲ့လောက်တော့ထိတွေ့မှုတွေတော့ကျွန်တော်တို့စလုပ်နေတယ်ပေါ့နော်ဥပမာကျွန်တော်တို့ US ဆိုရင်လည်းဒီ credential ကိစ္စမှမဟုတ်ပါဘူးအခြားကိစ္စတွေမှာလည်းသူတို့နဲ့ထိတွေ့ပြီးတော့ဆွေးနွေးတိုင်ပင်ပြီးတော့လုပ်တဲ့ဥစ္စာတွေအများကြီးလည်းရှိပါတယ်အဲ့ဒီတော့အခုလိုကြိုးပမ်းမှုတွေအောက်မှာရှေ့မှာပိုဖြစ်လာနိုင်တဲ့အခြေအနေကိုလည်း Christopher Gannes က I think what's very likely to happen is perhaps they will လက်ရှိဖြစ်လာနိုင်ကြေးအတော်အများပုံရတာကတော့အခုမဆုံးဖြတ်သေးပဲနောက်ကိုရွှေ့လိုက်ဖို့ပါဒါပေမဲ့ကျွန်တော်ထင်ပါတယ်ဒီကိစ္စကအရန်ကိုတိတာထင်ရှားလွန်းနေပါတယ်ဒီမိုကရေစီနီးလန်းကျရွေးကောက်ပွဲမှာအကြီးအကျယ်ရှုံးခဲ့သူတစုကသူ့ပြည်သူကိုတနတ်ထောက်ပြီးအာဏာထသိမ်းတယ်ကုလသမဂ္ဂအခွင့်အရေးကိုယ်စားလှယ်ပြောသလိုပဲအကြောက်တရားနဲ့လွှမ်းမိုးထားတာကိုက
ုလသမဂ္ဂလိုစင်မြင့်ကလူတွေကသွားထောက်ခံပေးလို့ရမှာလဲ။နောက်ပြီးအထူးသဖြင့်2018ခုနှစ်တုန်းကကုလသမဂ္ဂအချက်အလက်စုံစမ်းရေးကော်မရှင်ကနေလူမျိုးရုံးတပ်ဖြတ်မှုတွေ၊လူသားမျိုးနွယ်ထုအပေါ်ကျူးလွန်မှုတွေ၊စစ်ရာဇဝတ်မှုတွေနဲ့စွဲချက်တင်ဖို့ပြောထားတဲ့သူတွေကိုအတိအမှတ်ပြုပေးဖို့ဆိုတာကတော့ခက်လွန်းပါတယ်။ဒီနေရာမှာဥကျော်မိုးထွန်းကလည်းရှေ့ဆက်ကြိုးပမ်းသင့်တဲ့အနေအထားကိုအခုလိုရှင်းပြပါတယ်။ဒီ seat ကတော့ကျွန်တော်တို့ပြည်သူတွေကိုကိုစားပြုနိုင်မဲ့လူကနေပြီးတော့ယူထားပေးနိုင်တာတော့ကျွန်တော်တို့နိုင်ငံနဲ့ပြည်သူအတွက်ကအကောင်းဆုံးဖြစ်ပါမယ်လို့ယူဆပါတယ်။ဒါကြောင့်မို့လို့ဒီပြည်သူတွေအတန်ကိုပြောပေးမယ်ပြည်သူတွေအတန်ဘက်ကယက်တီမယ်လူကိုဒီကုလသမဂ္ဂ Credential Committee နဲ့ကုလသမဂ္ဂနိုင်ငံတွေကနေပြီးတော့လက်ခံပေးနိုင်အောင်ကျွန်တော်တို့တွေအားလုံးပေါ့နော်မြန်မာနိုင်ငံပြည်သူပြည်သားတွေရောကျွန်တော်တို့ရော UNG ရောပေါ့နော်စီစီလုံးလုံးညီညီညွတ်ညွတ်နဲ့ဝိုင်းဝန်းပြီးတော့ဒီလိုလက်ခံလာအောင်ကျွန်တော်တို့နိုင်ငံတွေကိုစီရင်သွားဖို့လိုပါမယ်ဒီဘက်နယူးယောက်မှာတည်းမကဘူးသက်ဆိုင်ရာနိုင်ငံမြို့တော်တွေမှာလည်းပေါ့နော်ကျွန်တော်တို့စီရင်သွားဖို့လိုပါမယ်ခရစ္စတိုဖာဂန်နက်ကတော့စစ်ကောင်စီကိုယ်စားလှယ်ကစစ်တပ်လူရဲမှုရဖို့ပိုခတ်လိမ့်မယ်လို့ရှင်းပြပါတယ်တကယ်တော့ကုလသမဂ္ဂမှာသံမကြီးဦးကျော်မိုးထွန်းစစ်ကောင်စီကိုစဆက်ခြင်းခဲ့တာကစစ်ကောင်စီအတွက်တန်တမာရေးကြဆုံမှုရဲ့အစဖြစ်ပြီးအခုလာမယ့်အသိမဲ့ပြပွဲကလည်းနောက်ထပ်တန်တမာရေးကြဆုံမှုကြီးဖြစ်နိုင်တယ်လို့သုံးသပ်သူတွေကဆိုနေပါတယ်ခင်ဗျ